Platform Pretty Alumbe, Minglava, Mima Platform Pretty Dre, couldn't set beach and eight the day at Yagong. Sanapia Luo Jigo, and don't be a jump at Pukin Mago, so in John, Gula, a yebo, Topia net the day at Yago, then set beach and marine. Namanangama, Lashi, people needed Luo Quay, Chinin, but that be Namanangan Saya, Gula, two cosele to Ambruska, Fivoila, Satayanima, a yebo, a seeing as a Topia like Barry. But the only man said that another incident net, Sanapia Luo Su Abo, Bobino, Timare, Digione, a jump at Muk, people lana net, a lala, Shilamago, Jano, so in Zao Mi Barry. February Diani Grega, Diamo, Sita Anna, Demo, Pippo, Pia now. Tonoro, Midway Kayatamia, the Manning at the Loga, Sanapia Murita, Bomiare, Eaton, a jumper, Nanin, Pilgrim Murri, Pilamago, Soy, Mibarelo, Subare. Digane, Yango Muma, a DJ, Sanapia, Downso Murri, Lojabo, Shibare, a Cham, Yoneri, Malebe. A Laru, Lama Botra, Sanapia, Downso Murri, a Miapia, Pila Naimare, Meniga, Ingani Runga. A Diamond and Bogo, Drawn San Sujine, Tamara, Uimino. They just said, Dia Yon Tok, Kabia, Nama, Digane, Bodo Unima. Lu alone in net, Lama Tret, Sanapia, Downso Jabo, Dito, no so genuine, she get up, Pibare. The chain them away, Nupi, Niari, Machine, Sitata, Lonjo, Tatarigo, Yango Mure. ပို့ဆောင်မှုတွေရှိခဲ့တဲ့ဆိုတဲ့အကြောင်းကိုကုလသမဂ္ဂစီတည်င်းလက်ခံရရှိခဲ့ပါတယ်မြို့ထဲမှာလုံခြုံရေးအင်အားအတောင်အတင်းနဲ့ဝင်ရောက်နေရာယူလာခြင်းတွေလှုပ်ရှားမှုတွေဟာဆိုရင်ဒါဟာပြီးခဲ့တဲ့အချိန်တွေတုန်းကလည်းဒီလိုအခြေအနေမှာလူသက်ခြင်းတွေလူပျောက်ဆုံးခြင်းတွေနဲ့လူအင်အားအများပြားဖမ်းဆီးခေါ်ဆောင်သွားခံရခြင်းတွေဖြစ်ပေါ်ခဲ့ဘူးတယ်လို့သိရပါတယ် ဗုဒ္ဓဦးနဲ့မှာလူတို့အင်အားအများစုချစ်တဲ့ဆန္ဒပြခြင်းတွေနဲ့အတူတစ်ဖက်မှာလည်းစစ်တပ်လုံခြုံရေးအင်အားအများပြားကိုလုံခြုံရေးစောင့်ချက်ခြားထားခြင်းကကျွန်တော်အတွက်အလွန်စိုးရိမ်ပူပန်မှုဖြစ်စေပြီးဒါဟာစစ်တပ်ကမြန်မာပြည်သူလူထုအပေါ်ပုံပြီးတော့ကြီးမားတဲ့အဖြစ်ကျူးလွန်မှုတွေချိုးဖောက်ဖို့ကြောက်ကြပါကိုတွန်းဖို့ပေးရလဲရောက်နိုင်ပါတယ် ဒီကနေ့မှာကျွန်တော်ကုလသမဂ္ဂနိုင်ငံများဆိုင်ရာအစိုးရတွေအားလုံးကိုအရေးပေါ်တောင်းဆိုမှုတွေလုပ်နေပါတယ် ဗုဒ္ဓဦးနဲ့မှာမြန်မာစစ်တပ်အာဏာဆန့်ကျင်ရေးဆန္ဒပြလူမှုကိုဖမ်းဆီးထိန်းသိမ်းခြင်းနဲ့အကြမ်းဖက်ခြင်းတွေမလုပ်ဆောင်ဖို့မြန်မာစစ်တပ်အပေါ်ဩစာလွှမ်းမိုးခြင်းတွေနဲ့ကြီးလေးတဲ့ပြစ်မှုတွေမကျူးလွန်ဖို့ဝိုင်းဝန်းတောင်းဆိုကြဖို့ဖြစ်ပါတယ်မြန်မာပြည်သူလူထုအပေါ်ချိုးဖောက်နေတဲ့လူအခွင့်ရေးချိုးဖောက်မှုတွေကချက်ချင်းကိုရပ်တန့်မှုတင်ပါပြီ နိုင်ငံတကာကစီးပွားရေးလုပ်ငန်းအတိုင်းအဝန်ကိုလည်းမြန်မာစစ်တပ်အာဏာသိမ်းမှုနဲ့ပတ်သက်ပြီးချက်ချင်းတုံ့ပြန်မှုတွေလှုံ့ဆော်မှုတောင်းဆိုထားပါတယ်အတီကျုံတဲ့အကြမ်းဖက်တဲ့လမ်းတွေကိုဆက်လိုက်နေမယ်ဆိုရင်မြန်မာနိုင်ငံမှာလောက်ကင်နေတဲ့စီးပွားရေးလုပ်ငန်းတွေရပ်ဆိုင်ထားဖို့နဲ့စီမံခန့်ခွဲမှုကောင်စီအဖွဲ့ပါဝင်ဆွေးနွေးသူတွေခေါ်ဆိုပြီးဖိအားပေးမှုတွေလှုံ့ဆော်မှ
Mure Pitin Marelo Suare. Now be Nema Pidu Lurutan, Anna Pian a Bebo, Tonsu, Banja Bebo Pipare. Tenoro Suin, Jolan Nidalo, Nyanjaswa Sui, Sanapiare. Nema Pidu Lurugo, a Jampan Nilane, Pilquin Jinri, Select Shini Ome Suin. A Suwa Siwa Lung and Riga, Nema Sitanet Sasapi. A low ado Dwello Ni Ome Suin, Ba a Yu Dombia Murima. Malopu Suin, Daha, a Jampamugo, Ape Amya Lode. Taya Bari Pitabi Sura, Laka Yale Melo. Gula a two goes. To Amruska, seeing Kansarema, Pyoja Dwabari.